ချက်တွေသိညာတွေမမိပါရီတွင်ကျမရဲ့သိခါမနာရူနေချထားပါတယ်အပြစ်မရှိပြရှာထွက်သွားတော့ဝမ်းနေရပါတယ်အချောင်းရင်လေးတော့သိဝင်ရခြင်းနေမောင်တချမကပူပြီးချက်တည်းYeah.